Mangara, Minglava. Young written poetry, a domiare decide a one swan the mill of your Baba machine. Adobe for a shop go put by me. Korean new go, night be the mega Nalama Pele logo swimmer so Y2 into height 2 in resolution down ya UAB create night ba me so wine go a level ho tet tet kan swallow ya guideline တဲ့ပါမယ်အပေါ်မင်း new bar ထဲက view ကိုနှိုက်ပြီး guide ထဲက new guide ကိုနှိုက်ပါမယ်အလဲတက်တက်မှာ guideline ထည့်မယ်ဆိုတော့ vertical ရဲ့ position မှာ90ရာခိုင်နှောင်းရိုက်ထည့်ပြီး Okay နှိုက်ပါမယ်တောင်လိုက်မြင်းတစ်ခုပေါ်လာပါမယ်ရေပြင်းကြီးမြင်းတစ်ခုထပ်ဆွဲဖို့အတွက် view ထဲက guide ကိုနှိုက်ပြီး new guide ထပ်နှိုက်ပြီးရေပြင်းကြီးမြင်း horizontal ကိုရွေးပြီး position ကို90ရာခိုင်နှောင်းရိုက်ထည့်ပြီး okay နှိုက်ပါမယ် two box ထဲက 11 2ကိုရွေးပါမယ်မြင်းတစ်ကြောင်းစုံတဲ့ level တက်တက်မှာ mouse ကိုနှိုက်က shift key ကိုဖိထားပြီးကိုလိုချင်တဲ့လောက်စက်ဝိုင်းကိုဆွဲချပြီး mouse လှုပ်လိုက်ပါမယ် Type 2ကိုရွေးပြီးစက်ဝိုင်းရဲ့မြင်းပေါ်မှာ mouse ကလေးတစ်ချက်နှိုက်ပါမယ် option bar မှာကိုလိုချင်တဲ့ font မျိုးအစားကိုရွေးပါမယ်ကိုရိုက်ချင်တဲ့ဇာတ်သားတွေရိုက်ထည့်ပါမယ်စာလုံးအရွယ်စားပြောင်းဖို့ရိုက်ထားတဲ့စာလုံးပေါ်ကို triple click မောက်တောင်းချက်စတိုင်းနှိုက်ပြီးစာလုံးကို select လုပ်ပါမယ်အပေါ်မှာစာလုံးအရွယ်ဆွဲရွေးချယ်ပါမယ်စာရတွေကိုကိုလိုချင်တဲ့နေရာရွှေ့ဖို့ back selection 2ကိုရွေးပါမယ်စာလုံးရဲ့ရှင်းနာရွှေ့ပြီးမောက်ကိုဖိထားပြီးဆွဲရွှေ့ပါမယ်လိုချင်တဲ့နေရာရောက်ရင်မောက်လှုပ်လိုက်ပါမယ်အပပိုင်စာလုံးရိုက်ဖို့အတွက် 11 ကိုရွေးပြီးမြင်းချောင်းဆောင်မှတ်အလဲတက်တက်မှာထားက shift key နှိုက်က mouse နှိုက်ထားပြီးအပေါ်မှာရိုက်ထားတဲ့စာလုံးပေါ်ပဲရောက်ရင်လှုပ်လိုက်ပါမယ် Type 2ကိုရွေးပြီးစက်ဝိုင်းမှာထောက်ပြီးကိုရိုက်ချင်သောစာရိုက်ထည့်ပါမယ်စာလုံးကပြောင်းပြန်ဖြစ်နေလို့အပေါ်ဘက်လှန်တင်ဖို့ back selection 2ကိုရွေးကစာလုံးအပေါ် mouse ဖိထားပြီးအထက်ဘက်ဆွဲပြီးစာလုံးကိုလိုချင်တဲ့နေရာရောက်ရင် mouse လှုပ်လိုက်ပါမယ်အပြင်စက်ဝိုင်းပေါင်ဆွဲဖို့အတွက် elif gigamma queen 2ရေးလိုက်ပါမယ်layer ပနယ်ထဲမှာ new layer တစ်ခုခေါ်ပါမယ်ရှစ်ပေါင်း order ကိုဖိထားပြီးမောက်ကိုမလှုပ်ပဲအပြင်စက်ဝိုင်းတစ်ခုဆွဲပါမယ်စက်ဝိုင်းပေါင်းထည့်ဖို့အတွက် edit ထဲက stroke နှိုက်ပါမယ် white ကိုငါးထားပြီး color ကိုအမဲရောင်ရွေးက okay နှိုက်ပါမယ်ခုနကလိုပဲအလဲဘဟိုကနေရှစ်ပေါင်း order နှိုက်မဖိထားပြီးအတွင်းစက်ဝိုင်းပေါင်းတစ်ခုထည့်ဆွဲပါမယ် edit ထဲက stroke တော့ပြီး white မှာငါးရွေးပြီး okay နှိုက်ပါမယ်ကြက်ကလေးတစ်လုံးဆွဲဖို့အတွက် two box ထဲက polygon 2ကိုရွေးပြီး shift ကိုဖိထားပြီး polygon ပေါင်းတစ်ခုဆွဲပါမယ်ကျဲကအချုံ5ခုဆိုတော့9လို့သတ်မှတ်ပါမယ်။ညာဘက်ချမ်းက property ထဲက polygon ပေါင်းနေရာမှာ mouse မလှုပ်ပဲကိုလိုချင်တဲ့ star ရွယ်စသတ်မှတ်ပါ။ two box ထဲကမုတ်တူကိုရွေးပြီးတားတစ်ခုထပ်ဖို့ဖို့ရှစ်ပေါင်း order ကိုနှိုက်ထားပြီးညာဘက်တော့ mouse ဖိထားပြီးလိုချင်တဲ့နေရာရောက်ရင် mouse လှုပ်ပါမယ်။စဝိုင်းလေက regroup ပေါင်းထပ်ချင်တဲ့အတွက် internet ကနေပဲ download ဆွဲပါမယ် Google browser ကိုဖိလိုက်ပါမယ် search box မှာ regroup logo လို့ရိုက်ထည့်ပါမယ်
ပေါင်ကိုရွေးပြီးပေါင်ပေါ်ကို right click နှိုက် save in my app ကိုနှိုက်ပြီး desktop မှာတိုင်းလိုက်ပါမယ်hotoshop ကိုပြန်သွားပြီးခုနက desktop မှာတိုင်းထားတဲ့ပေါင်ကို open နှိုက်ပြီးဖွင့်လိုက်ပါမယ်သမီးတို့ကအလဲက logo ပဲလိုချင်တာကြောင့်ပန်တူးကိုရွေးပြီးအစားမစောင်းမဆက်ပဲပါcontrol bar enter ကိုနှိုက်ပြီး selection ပြောင်းလိုက်ပါမယ်အဖြူသားတွေမပါပဲ logo ကွက်တိလိုချင်တဲ့အတွက် magic 1 2ကိုရွေးလိုက်ပါမယ် order key ကိုနှိုက်ထားလိုက် selection ဖြစ်နေတဲ့အဖြူရောင်ရှိတဲ့တနေရာမှာ mouse click တစ်ချက်နှိုက်လိုက်ပါမယ် edit ကိုတွားပြီး copy ကူးလိုက်ပါမယ် logo ဆွဲထားတဲ့စာရွက်စီတွားပြီး paste ထည့်လိုက်ပါမယ်အရွယ်အစား6ချက်ချင်းရင်control D ကိုနှိုက်ပြီးမိမိလိုချင်တဲ့အရွယ်ဆွဲယူပါမယ်ဒါဆိုရင်ဒီဇိုင်းတောင်ပြုလုပ်ဖို့အတွက်အဝိုင်းတစ်ခုရပါပြီအားလုံးဘူးတူတာနဲ့ပညာများတိုးပေါ်ကြပါစေလို့သမီးလေးမှစုမုံကောင်းတောင်းပေးလိုက်ပါရယ်ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေရှင်